ပေးတဲ့များအားလုံးပဲမင်္ဂလာမနက်ခင်ပါခင်ဗျာဒီကနေ့မနက်ခင်မှာတောက်ဆုံးရတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ မိုးလေတုံးနိုင်ခင်ကစစ်ကောင်စီတပ်နဲ့ဝိုင်းဒီရဲ့ကံကောတန်ရင်လေအကြတိုက်ပွဲဖြစ်ပေါ်ခဲ့ပြီးဒီကနေ့မှနေမြချင်းလေးလုံနေစဉ်စစ်ကောင်စီတပ်ဖွဲ့ဝင်များ၏ခန်းနာကိုအပိုင်းစားများစစ်ဝတ်စုံအပိုင်းစားများမပေါက်ကွဲတဲ့ပုံစံမျိုးကိုတွေ့ရှိခဲ့ပြီးစစ်သားများပြတ်တေဆုံးနိုင်ရောက်တဲ့တရရှိပါတယ်ဒီစမလန်စစ်ခုံရဲ့နေ့နေ့တုံးနိုင်ဝင်ကြီးခန်းကကံကောင်းမျိုးမြောက်ဖက်
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ဒီဇင်ဘာလ20ရက်နေ့ကပီဒီအက်ကံကိုတင်ဆက်ပေးပါမယ်။ကလင်းမြို့နယ်ကံကောင်းမြို့ကိုဆက်သွယ်ထားတဲ့လမ်းပိုင်းမှာအချမ်းပါစစ်ကောင်စီတပ်ဖွဲ့ဝင်များကိုဒီဇင်ဘာလ20ရက်နေ့အထိတောင်းကျပ်အတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကံကောင်းကမိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်20ဦးသေဆုံးသောကြောင့်ပီဒီအက်ကံကိုတက်ခွဲစစ်ကုန်ချေပြူအဖွဲ့
Pin, Tonki, Yeskama to Cola, the second seat of Wego, my sweet Kaya, Yen Ute Song Dojong Tishia Bade, a super gangong, Kalila by Dress, second seat of Wina Data, Kakoyeta Pemia, Jata Pemia Pipon Nichinja, Pituna at all like you to Jaya Pitu Kakoyeta Puega Tito Pieta Bade. စစ်ကောင်စီရဲ့လက်ပါစေဝါယာစုပြည်သူစစ်နယ်တိုက်ပွဲမှာကားတစ်စီးပုံပြလောင်ချတလက်နဲ့မုံတင်းမြောက်ကိုကရင်အေကသိမ်းဆေးရမိပါတယ်။ကရှင်ပြည်နယ်ဖားကံမြို့နယ်ရှဒူစုကျေးရွာနေလက်လက်ခွာဆောင်တွင်အကြမ်းဖက်စစ်ကောင်စီလက်ပါစေဝါယာစုပြည်သူစစ်အဖွဲ့နဲ့ကရှင်လွတ်လပ်ရေးတပ်မတော်တပ်မဟာနဲ့တိုက်ရင်ဆက်လက်အဖွဲ့နဲ့ဒီစပန်းနဲ့စစ်ခုံတွေရဲ့မနေ့ကမလက်စစ်တပ်နိုင်ဝင်
ဒီမှာစစ်တပ်ကမင်းရှိုးတပ်ဖြတ်ခဲ့တော့ပြည်သူ၃၅ဦးကျော်မှာစစ်တပ်ရှုဒရန်ဝန်ထမ်းအုပ်ပါတပ်ဖြတ်ခံရကြောင်းစစ်တပ်ရှုဒရန်ကတေးပြူလိုက်ပြီးနှုတ်စလုံးမှာလာတာအရွယ်တာကလေးများရှိကြောင်းတရားဝင်တွေထုတ်ပြန်ပါတယ်မြန်မာနိုင်ငံအခြေပတ်ချက်ကြရပြည်နယ်မှာဘီကဲတဲ့တောက်ချာနဲ့ဒီဇင်ဘာလ၂၄ရက်နေ့မှာစစ်တပ်ကမင်းရှိုးတပ်ဖြတ်ခဲ့တဲ့ပြည်သူ၃၅ဦး
ပြန်လဲတုံးတဲ့ရင်နဲ့အရေးယူဆောင်ရွက်ရဲ့အရေးပေါ်အစည်းအဝေးခေါ်ယူကြေးပါရမည်ဖြစ်ကြောင်းကလေးသူငယ်များနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းဆောင်ရွက်ရရှိသည့်ကျမတို့ဝန်ထမ်းများအခင်တို့အကြံဖတ်မှုကျူးလွန်ခြင်းပေါ်လူဆောင်မထိုင်တဲ့တုံ့လုံးမိပါသည့်ဟုပြောဆိုပါတယ်အဆိုပါဖြစ်စဉ်မှာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုများဆက်လက်ပြုလုပ်ရရှိပြီးအဆိုပါဖ